ဒီနော် Rise City Foundation ရဲ့အခု blue pie တင်ကန်းစာမှာတော့ကျွန်တော်တို့ web browser အကြောင်းပြောပြမှာပေါ့နော်ဒါ internet မှာဆိုရင် web browser ဆိုတာအရေးပါတဲ့စိတ်ပိုင်းတစ်ခုမှရှိတယ်ပေါ့နော်ဒီ web browser တွေပေါ်လာလို့ပဲကျွန်တော်တို့ internet ကို ထိထိရောက်ရောက်မြန်မြန်ဆန်ဆန်အသုံးပြုလို့ရတာဟိုရင်တော့ဆိုရင်တို့က internet ဆိုတာကြီးဟာတကယ်ကိုကွန်ပျူတာသိပ္ပံပညာရှင်တွေတို့အင်ဂျင်နီယာတွေတို့လောက်တာအသုံးနိုင်တာပေါ့နော်အဲ့တော့ why မှာဆိုတော့ဒီပညာတွေမြင့်မြင့်လာတဲ့ graphical user interface UI အနေနဲ့ဖြစ်လာတယ်အဲ့ဒီအချိန်မှာတို့ဒီ software တွေကအယောင်နေ button တွေနဲ့မီနူတွေနဲ့ဖြစ်လာတဲ့အချိန်မှာလူတိုင်းသုံးလို့ရနိုင်တဲ့အဆင့်ဖြစ်သွားတယ်။အဲ့မှာ internet ပေါ်လာတာနဲ့အတူ internet ရဲ့နောက်ကွယ်မှာ internet ကိုအသုံးပြုလို့ရတဲ့ software တွေပေါ်လာတယ်ပေါ့။အဲ့ဒါကိုကျွန်တော်တို့က browser လို့ခေါ်တယ် web browser လို့ခေါ်တယ်ပေါ့နော်။ဒီ web browser software တွေရှိလို့ဒါကျွန်တော် internet ပေါ်သတင်းချက်လက်တွေကိုကျွန်တော်တို့အလုပ်တစ်ခု share ဖွင့်နိုင်တာပေါ့နော်။အသုံးပြသော web browser တွေကတော့ဘာတွေတုန်းဆိုတော့ကျွန်တော်ဒီမှာ okay နော် internet explorer ဆိုရင်ဒီ Windows 95 Windows 98 လောက်ကနေစပါတယ်။နောက် Google Chrome ဆိုပြီးတော့ Google ကနေသူ့ရဲ့ကိုယ်ပိုင် browser တစ်ခုတီထွင်လာတယ် Opera ကတော့ကျွန်တော်တို့ရဲ့ဒီ Telenor ပေါ့နော် Telenor operator ရဲ့သူကတကယ်ကိုစွမ်းအမြင့် browser ပေါ့နော်။နောက် Safari ကတော့ Apple platform မှာအသုံးပြုတဲ့ browser နောက် Firefox Mozilla Firefox ပေါ့နော်။အဲနောက်ဒီ Microsoft ကနေပြီးတော့ internet explorer ကို internet explorer ကတခြား browser ကြီးနဲ့ရှင်သူကနည်းနည်းနှေးတယ်ပေါ့နော်နှေးတယ်နည်းနည်းပုံစံလဲအားတယ်ပေါ့အဲ့ဒီမှာတော့ပုံစံလန်းလန်းလေးနဲ့ဒါ Windows 8 လောက်ကနေစပြီးတော့ပေါ့နော်ဒီစပီးမြန်မြန်နဲ့သုံးလို့ရမယ့် browser တစ်ခုကိုထပ်ပြီးတော့တီထွင်လာတယ်အဲ့ဒါကတော့ Microsoft Edge browser လို့ခေါ်တယ်ပေါ့နော်သူမှာတကယ်ကိုစွမ်းအမြင့်တဲ့ထူတွေလည်းအများကြီးပါတယ်အဲ့တော့ကျွန်တော်တို့ကတို့ရဲ့ကွန်ပျူတာမှာဒီ browser software တစ်ခုကိုတော့ထည့်ထားရမယ်ပေါ့နော်ထည့်ထားရမယ်ထည့်ထားပြီးတော့အဲ့ဒီ browser ကနေတစင်းတို့ internet ကို data ကိုလှမ်းပြီးတော့လှမ်းပြီးတော့ access လုပ်မယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကလုံခြုံရေး security ရပြောရမယ်ဆိုရင်တော့တို့ရဲ့ computer OS operating system ပထမဆုံးအလွာတော့ operating system အဲ့ operating system ကိုယ်တိုင်ကလည်းနောက်ဆုံး update ဖြစ်ထားရမယ်ပေါ့နော်နောက်ဆုံး version ဖြစ်ထားရမယ်ဒါပြီးရင်အဲ့ဒီ operating system မှာထည့်သွင်းသုံးချထားတဲ့ software တွေပေါ့နော်အဲ့ဒီ software တွေကလည်းကျွန်တော်တို့ကနောက်ဆုံးဟောဖြစ်နေရမယ်နောက်ဆုံး version တွေဖြစ်နေရမယ် ကိုကျွန်တော်သုံးနေတဲ့ browser တွေဆိုရင်ဟိုမှာ Google Chrome ပဲသုံးသုံး Mozilla Firefox သုံးသုံး Microsoft Edge ကိုပဲသုံးသုံး အပုံမှန် update လုပ်ပေးနေရမယ် update လုပ်ဖဲနဲ့ ဟောင်းနှောင်းနေတဲ့ browser တွေဆိုရင် browser တွေအဲ့ဒီ browser တွေမှာပြောမလို့ user agent တွေအများကြီးရှိတယ်အများကြီးရှိတော့အဲ့ဒီကနေတစင် hacker တွေကနေပြီးတော့ဒီရဲ့ client computer တွေကိုဝင်ရောက်ချိတ်ဆက်ပြီးတော့ data တွေပါတွေရယူလာနိုင်တယ်ပေါ့နော် အဲ့တော့ကျွန်တော်တို့ကတော့အသုံးပြုတဲ့ security အမြင်အရကျွန်တော်တို့အသုံးပြုတဲ့ operating system ရဲ့အသုံးပြုနေတဲ့ software တွေကိုကျွန်တော်နောက်ဆုံးပိုင်းထားထားရမှာပေါ့နော် browser အသုံးပြုတာလည်းလေးလေးကြောက် browser ဘာလို့ဆိုရမလဲဆိုတော့ search file လေးပါလိမ့်မယ်အဲ့ဒီ search file ထဲကိုကျွန်တော်ကြိုက်ရှာနေတယ်ပေါ့နော်အဲ့ဒီ search file ကမှာဘိုင်းအင်ဂျင်နဲ့ရှာမှာတော့ပေါ့နော် Google ဆိုရင် Google search engine ရှိမယ်နောက် Yahoo တို့ Microsoft Bing search engine ရှိရောပေါ့နော် search engine တွေ မျိုးကြီး များရှိတယ်အဲ့ဒီမှာအသုံးများအသုံးကတော့ဒါ Google search engine နဲ့ချိတ်ဆက်ပြီးတော့ရှာကြတာပေါ့နော်အဲ့ဒီကနေ result တွေထွက်လာမယ် အဲ့တော့ကြည့်နေတဲ့ website တွေကိုတို့မမေ့အောင်တို့ဘုံမဲ့လောက်ထားလို့ရတယ်ဘုံမဲ့လောက်ရအောင်နောက်တော့ website manager တွေကိုတစ်မျက်နှာကို tab တစ်ခုတစ်မျက်နှာကို tab တစ်ခုအဲ့လိုတွေလည်းဖွင့်လို့ရတယ်အော်ဒီရဲ့ web browser နဲ့ပတ်သက်တဲ့ setting တွေပေါ့နော် setting တွေကိုလည်းသူ့ရဲ့ option သက်ဆိုင်ရာ option တွေမှာဝင်ပြီးတော့ချိန်ကြီးလို့ရတယ် okay အဲ့ဒီအကြောင်းအရာတွေကိုနောက်ထပ်ဗီဒီယိုသင်ခန်းစာမှာတို့ဒီ web browser နဲ့ပတ်သက်တဲ့အသုံးပြုမှု အသေးစိတ်တွေကို step by step ရှင်းပြရမှာပေါ့နော်အခုကကျွန်တော်တို့က web browser ရဲ့ introduction ပါဘာမှာ web browser တွေအများကြီးရှိတယ်ဒီ browser တွေကတော့အခုပြောနေတဲ့ browser တွေကတော့လူသုံးများဆုံးနဲ့အဲဒီဈေးကွက်မှာအအောင်မြင်ဆုံးတွေပေါ့နော်အဲ very browser ပဲသုံးသူ့ရဲ့ဒီ browser လုံးဆောင်ချက်တွေကတော့အတူတူပဲဖြစ်တယ်ပေါ့နော်အတူတူပဲဖြစ်တယ်အဲဒီတမျိုးနဲ့တမျိုးနဲ့သူ့ရဲ့အားသာချက်အားနည်းချက်ကိုယ်စီလေးတွေတော့အနည်းငယ်ရှိလိမ့်မယ်အသုံးယူမယ်ဆိုရင်ကိုယ့်ရဲ့ browser version က နောက်ဆုံး version ဖြစ်တဲ့ဒါလေးတော့မှတ်ထားအောင်ပဲ။ဟုတ်ကဲ့နော်။ဟိုဒီကကျွန်တော်တို့ Mozilla Firefox ရဲ့ user interface ကိုရှင်းပြရမှာပေါ့နော်။ Firefox တစ်ချက်နဲ့ပြီးဖွင့်လိုက်မယ်။အဲဆိုရင်ဒီမှာတော့ Google search engine ကိုကျွန်တော် setting ချထားတာဖြစ်တယ်။ Google search engine ဒီမှာတခါတည်းပေါ်လာတယ်ပေါ့နော်။ဟိုဒါကြီးကတော့ home page ကြီးပြ။ဒီမှာနောက်ထပ် seminar အသစ်တစ်ခုလိုချင်နေဆိုရင်ဒီ seminar လည်းမပြောင်းချင်ဘူးဒီမှာ tag အသစ်တစ်ခုတောင်းလို့ရတယ်။ဒါလေးတွေကတော့ open a new tag shortcut အနေနဲ့ဆိုရင် control D ကိုနှိပ်လိုက်ရရပေါ့နော်။ okay ဒီမှာဆိုတော့ laser တိကျသိရစေဒီမှာသွားပြီးတော့ရေးလို့ရတယ် okay နော်ရိုင်းနီကွန်ပျူတာ.com အဲ့ဒီရောက်ကားလေးကတော့ status bar လေးရအဲ့ဒီမှာသူသွားနေတဲ့ဟာလေးကိုဒီမှာပြနေလေပေါ့နော်နောက်ထပ် page တစ်ခုတောင်းနေဆိုရင်ဒီရဲ့ဒီမှာကိုကြာခဏကြည့်နေတဲ့ site လေးတွေဒီမှာ top site ပေါ့ဒါကျွန်တော်ကြည့်နေကြတဲ့ site လေးဒီမှာမြင်နေရမယ်နောက် highlight ခုကြည့်နေတဲ့ဟာလေးတွေဒီမှာမြင်နေရ okay နော်အဲ့ဒီအရာကျွန်တော်တို့က title ပါဆိုတော့ဟုတ်တယ်
ဒီပေါ်မှာ test လေးတွေအသေးတစ်ခုတောင်းပြီးတော့ဖွင့်လို့လည်းရတယ်ပေါ့နော်အဲ့ဒီမှာဒီမှာ minimize maximize close button လေးဒီမှာရှိမယ်သူကဟိုတစ်ဆင့်ကြည့်လိုက်သူကတစ်ဆင့်ကြည့်လိုက်ရင်ဒီမှာဟိုမှာဒီ website ကိုသွားမယ်ပေါ့နော် website ကိုသွားမယ် now our service okay link ကတော့ရှိသေးမှာမဟုတ်ဘူးပေါ့နော် okay အဲ now ဒီမျက်နှာကိုပြန်ပြီးတော့ back ဆုပ်ချင်တယ်ဆိုရင်ဒီမှာ go back one page အဲ့ဒီမျက်နှာပြန်သွားတာပေါ့နော်အဲ့ဒီမူရင်းဆက်ပြန်တော့ပြန်ရောက်သွားတယ်ခုနကနေရောက်ပြန်သွားခြင်းတယ်ဟောဒီမှာ okay နော်အဲ့တော့ခါလေးမှာကွန်တာကိုတို့ကဒီဘราว်ဇာထဲမှာတခုခိုင်းထားတယ်အက်တစ်ကမဖြစ်သေးဘူးရက်ဆက်ကမပေါ်လာသေးဘူးဆိုရင်တို့ဘာလုပ်လို့ရအောင်ဆိုတော့ reload တက်လို့ရတယ်ဟဲ့နော် reload column page ဆိုပြီးတော့ဒါ home page ဆိုရင်တော့တစ်ချက်နေလိုက်ရင် home page ကျင်ညာထားတဲ့အရာကြီးရလာဒါကတော့ home page မှာကျွန်တော်တို့က target ရဲ့ setting ပေါ်မှာမူတည်ရပါအဲ့ဒါတော့ကျွန်တော်တို့ setting ဘက်ကိုသွားကြည့်မယ်ပေါ့နော် okay အဲ့ဒီဘက်ကတော့ကျွန်တော်တို့က address bar ပါ address bar ပါဟောဒီမှာ address ဆိုတော့ကျွန်တော်ဒီမှာ link ကြည့်ခဲ့တဲ့ဟာလေးဒီမှာအဟိုပြန်ပြီးတော့ဟာ history လို့ခေါ်တာပေါ့နော်ကိုကြည့်ခဲ့တဲ့ link လေးတွေ share ခဲ့တဲ့ link လေးဒီမှာလွယ်တယ်ကိုကြည့်လို့ရတယ် okay ဝင်လာတော့တို့ဒီမှာ bomb map လုပ်နေတာပေါ့နော်ဒီ server နော် bomb map လုပ်မှာလား copy ကူတာတို့ link ကူတာတို့ဒီမှာလုပ်လို့ရတယ်နောက်ပြီး screen shot ရိုက်ထားတယ်ဒီနားလေးတွင် screen shot ရယူလို့ရတယ်ပေါ့နော်ဒါတော့တို့ဒီမှာဒီ firefox နဲ့ login ဝင်နေတာပေါ့နော်pocket လို့တယ် any device any time view လို့တယ်ဟာဗောနော်ဒါကတော့တို့ဘုံးဘက်လို့တာဥပမာဒီမှာခုနโอเคဒီ server လေးမှတ်ထားခြင်းနေဆိုရင်ဟောဒီမှာဒီမှာဘုံးဘက်တင်ခန်းစာကြာတယ်ဒီမှာပြလိုက်မယ်ဗောနော်အဲ့ဒါဒီမှာ tool လေးတွေဒါကတော့တို့ download ဆွဲတဲ့ဟာလေးတွေကိုဒီမှာမြင်နေရတာကြ download ဆွဲတဲ့ဟာလေးတွေနောက်ပုံတစ်ခုကို download ဆွဲလိုက်ရင်ဒီမှာသွားမယ်ဗောနော်ဒါကခုနဒီမှာဘုံဘတ် history တွေဒီမှာ menu လေးဒီမှာကိုမှတ်ခဲ့တဲ့ဟာလေးဒီမှာပြန်ပြီးတော့ဝင်ကြည့်လို့ရတယ်။ဒါကတော့ကျွန်တော်တို့ဒီမှာ sidebar ပေါ့နော် sidebar ဒီမှာကြည့်ကြည့်နေဆိုရင်ဟောဒီမှာဘုံဘတ်တရားဟောပေါ့လေ။ဒါလေးကတော့ကျွန်တော်အများနဲ့သုံးနေတဲ့ဟာလေးပေါ့နော်။ဒီကတော့ဒီညီမ Unicode area နေထုတ်တယ် MUA ကနေထုတ်တယ်အဲ Zogi Font Unicode Font Converter ပေါ့အဲကျွန်တော်တို့ကဒီပညာသမားဆစ်ဆစ်ဆိုတော့ကျွန်တော်တို့က Unicode ကိုပို့ပြီး support ပေးတယ်အဲ့တော့ကျွန်တော်သုံးတဲ့ font ကလည်း Unicode font ပဲအဲရိုက်တဲ့ keyboard ကလည်း Unicode keyboard ပဲဒါပေမဲ့အများဆုံးတော့ Zogi ဖြစ်နေတယ်ပေါ့နော်အဲ့တော့ကျွန်တော် post တွေရေးရဆိုရင်ကျွန်တော်ကိုက Unicode အားတဲ့နေဆိုရင် Unicode keyboard နဲ့ရေးပြီးတော့ပြီးမှ Zogi နဲ့ရေးပြီးတော့တင်လိုက်တယ်ပေါ့ဒါပေမဲ့ကျွန်တော်ကွန်ပျူတာမှာတော့အားလုံး font နဲ့အားလုံးက Facebook ကြီးပါကြီးကြီးပေါ့နော်ဥပမာဒီမှာ Facebook ကိုတော့ဝင်ကြည့်လိုက်မယ်အားလုံးကညီမ Unicode ဟိုဆက်ဆက်ချင်းစတိတာ font လေးတွေမမှန်ဘူးမမှန်ဘူးเนาะပြီးမှန်သွားလိမ့်မယ်ဗျဒါပေမဲ့ဖောင်းမမှန်ဘူးဆိုတော့ကဒီဖောင်းကဘာဖောင်းလဲတော့မမှန်တဲ့ဖောင်းနေတာဆိုကြည့်ဖောင်းအဲ့ဒါကိုဒီ plugin လေးထည့်လိုက်တဲ့အတွက်အဲသူက unicode ဖောင်းဖြစ်သွားတာဗောနော် unicode ဖောင်းဖြစ်သွားတာအားလုံးကဖောင်းနေကုန်မှန်သွားပြီဗျအဲ့မဒီဖောင်းနေအားလုံးကဘာကိုကိုစားပြုတာလဲဆိုတော့အဲ unicode ဖောင်းကိုစားပြုတာဗောနော် unicode ဖောင်းပြောင်းပြစ်တဲ့သဘောဗောအဲ့ဒါကတော့ menu အရေးကြီးတယ်ဗျတော်တယ်เนาะအမှန်ကျွန်တော်တို့ဒီ browser တစ်ခုခုကိုသုံးတဲ့အခါမှာ account ဖွင့်ပြီးသုံးတာအကောင်းဆုံးပဲဥပမာကျွန်တော်လေ့လာတဲ့ website တွေမှတ်ထားတာအခု900ကျော်တယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်ဘုံမှတ်ခွဲမှတ်ထားတယ်ဘုံမှတ်မှတ်ထားတယ်ပေါ့နော်ဘုံမှတ်မှတ်ထားတယ်အဲ့ဒီမှာဒီ Windows ရအကြောင်းအမျိုးအကြောင်း Windows ကြာပါတယ် Windows ပြန်နေလဲရတယ် Windows ပြန်နေမယ်ဆိုတော့ဒီမှာထည့်ထားတဲ့ Mozilla Firefox software ကလည်းပြတ်သွားမှာပဲအဲ့ဒါရင်ကိုမှတ်ထားတဲ့ဘုံမှတ် list ကလည်းပြတ်သွားမှာပဲအဲ့လိုမျိုးဖြစ်စီခြင်းဥစဉ်ဆိုရင်နေကဒီ user account တစ်ခုနဲ့ဝင်ပြီးတော့သုံးထားတင်တယ်ပေါ့နော်ခုဆိုကျွန်တော် Mozilla Firefox တော့ Web Server စနစ် gmail.com နဲ့အဲ့ဒါကျွန်တော်ဟိုကွန်ပျူတာစကိုင်းခဲ့တဲ့ခုချိန်အထိကျွန်တော်ဘုံးမဲ့လို့မှတ်ထားတဲ့ website list တွေအရဒီတော့ဒီခါလည်းမှတ်ထားလိုက်အကောင့်ဝင်လိုက်တာနဲ့အကောင့်ဝင်လိုက်တာနဲ့ကျွန်တော်ရဲ့မှတ်ထားတဲ့ဘုံးမဲ့ list တွေအားလုံး history တွေအားလုံးဒီမှာဒီခါလည်းမှတ်ပြီးသားဖြစ်တယ်ပေါ့နော်ဒါတော့ကျွန်တော်တို့ menu bar ပေါ့ Okay ကိုသုံးနေတဲ့ Mozilla Firefox က version block လေးတည်ချင်နေစေ health ကိုချက်သွားလိုက် about Firefox တွေချက်နေလိုက်အခုဆိုကျွန်တော်နောက်ဆုံး version ပေါ့နော် Firefox is up to date တော့အဲ 61.01 64 bit version ပေါ့နော် Okay အဲ့ဒါမီနူပါဟိုဒီမှာဒီအားလေးရှိမယ်ပေါ့နော်ဒီမှာ more visited to guest started တို့ server plate ဒါဒါလေးဒါကိုယ်ပိုင်လုတ်ထားတဲ့ icon လေးတွေဗျကိုယ်ပိုင်လုတ်ထားတဲ့ folder လေးတွေပေါ့နော်ဟိုမှာ agent နဲ့ပတ်သက်တာဒီမှာ agent နဲ့ပတ်သက်တာလေးကျွန်တော်လေ့လာထားတဲ့အားလေးတွေပေါ့နော် okay နော်အဲ့လို site လေးတွေဒီမှာ website လိုမျိုးပဲ website တွေကိုမီနူလေးနဲ့မှတ်ထားတာနောက်သူသွားကြည့်နေဆိုရင်လိုလိုကိုသွားလို့ရပါတော့အဲ့ဒါကတော့ဘာလုပ်လဲဆိုတော့ bombat tool ပါကိုခေါ်ထားတယ်ဒီပေါ်မှာ right click နေလိုက်အဲ့ဒီမှာ menu bar ရှိတယ်ဘုံဘက်ဒူပါရှိတယ်ဗောနော်မီနူဘာကိုခေါ်နေတယ်မီနူဘာကိုချန်နေလာအဲ့ဒါဆိုဒီမှာမီနူဘာလေးဒီမှာကြာလာလိမ့်မယ်ဗောနော်အဲ့ဒီမှာဒီဘောကနေဒါတော့အနေနဲ့ရှေးဆိုင်လေးဖြစ်သွားတာဗောနော်ကျွန်တော်ဒီမှာသုံးကြရဟာလေး edit ဟောဒီမှာ view history ဟောဒီမှာ
ဘုံမတ်အဲ့တော့ဘုံမတ်တွေပါလွယ်တူမြင်ရတယ်ဟုတ်ရဲ့နော်အော်အဲ့တော့ခဲ to မဟက်ဟုတ်ကဲ့နော်အမေတို့တော့ဒါသိမသုံးဖြစ်တော့ဆိုတော့ဒီကနေ့လည်း menu ကနေလည်းလွယ်တူသွားရတယ်ဖြစ်တဲ့အတွက်ကျွန်တော် menu ဘာမှမပြောင်းပြုတ်လာမယ်အဲ့ဒါတွေမှမရှိတော့ဟုတ်ရဲ့နော်အော်တော့စိတ်ကြိုက်ပြန်ကြည့်မယ်ဆိုတော့ပြန်ကြည့်ရကြတယ် customize နဲ့တွေ့ပြီးတော့အဲ့ဒီအရာတွေကို drag and drop လုပ်ပြီးတော့စိတ်ကြိုက်ချိန်လို့ရတယ်။ Okay နော်ဒီ two body ကိုပြန်ပြီးတော့ပြင်လို့ရတယ်။အားလုံးက drag and drop ပဲ။ဘယ်နှားထားနေထားခြင်းပေါ့နော်။ Okay အဲ့ဒီဘာကြီးအကူကွာစကူကနော်ဝါကိုဘုံမဲ့ two body ကိုခေါ်ထားတာပါ။ဒါဘုံမဲ့ two body မှာမဆက်လို့ပြန်ကြလာနေတဲ့ဟာတွေ။โอเคဒါကတော့ကျွန်တော်တို့ website ပေါ့เนาะဒီမှာရှိတဲ့ website တွေโอเคအဲဒီမှာသူ့ရဲ့ဟိုဒီမှာ scroll bar တွေရှိလိမ့်မယ် scroll bar တွေရှိလိမ့်မယ်โอเคဒီတော့ကျွန်တော်တို့ဒီ browser software တခုပေါ့เนาะ browser software တခုကဘာကြီးလုပ်နေတာတော့ဆိုတော့ဒီ browse လုပ်နေတာပဲ browse လို့သူကနေချိန်ပြီးတော့တခြား website တန်း website တန်းကိုကျွန်တော်ဒီမှာဝင်လို့ရတယ်လေးစားတိကျတိရစီဒီမှာရိုက်တယ်အကိမစီဦးရှာနေစဉ်ဒီကနေဒီ Google Search Engine နဲ့ချိတ်ဆက်ထားတဲ့အားကိုရှာရတာပေါ့နော်ရှာတာဒီမှာကျွန်တော်တို့ home page ကိုသွားလိုက်ရင်ဒီမှာ Google home page ကိုရောက်တာဘာလို့လဲဆိုတော့အဲ့ဒါကျွန်တော် option မှာချိန်ထားလို့ရ Okay နော်ကျွန်တော် option မှာဒီမှာချိန်ထားတာhome ဆိုရမှာ home ဟိုရင်တော့ဒီမှာ Google URL ကိုတော့ထားထားလဲအဲကြောင့် home page ကိုနေလိုက်ရင် Google URL ကိုရောက်ချပါတာပေါ့နော်ဒီ setting တွေရဲ့အကြောင်းတွေကိုတော့ကျွန်တော်နောက်ထပ်ပြုလို့သင်ခန်းစာကြာရင်အသေးစိတ်ထပ်ပြောပါတော့ဒါကတော့ကျွန်တော်တို့ browser တစ်ခုမှာပထမဆုံးမြင်ရတဲ့ user interface ဘယ်လိုသုံးတာလဲဘယ်လိုနေထားလဲဆိုတော့ကျွန်တော်တို့ပြောပြပေးတာပေါ့နော် okay okay ကျွန်တော်တို့ခု video ပိုင်းသင်ခန်းစာမှာ web browser တစ်ခုရဲ့အလုပ်လုပ်ပုံတစ်ခုကိုကျွန်တော်လေ့လာကြမှာပေါ့နော်web browser ရဲ့ user interface ကိုလေ့လာမယ် web browser မှာကျွန်တော်တို့ကွန်ပျူတာမှာအများအများရှိတယ်ပေါ့နော်ကျွန်တော်ကြားဝင်နေကြ web browser တွေဆိုရင်အဲဒီ microsoft ရဲ့ window မှာ built in ပါတယ်အဲဒီ internet explorer ပေါ့နော်အထူးကောင်းအနေနဲ့ဆိုရင် ie ပေါ့နော် internet explorer နောက် mozilla firefox ပေါ့နော်အဲဒီ apple တွေဘာလို့မှာဆိုရင် safari တို့နောက်တခြားဒီ web browser တွေဘာလို့ရှိသေးလဲ opera browser တို့ဘာလို့အဲ့လိုရှိသေးလဲပေါ့နော်အဲ့ဒီတွေကမှာကျွန်တော်တို့ကအဲဒီအောင်အောင်မြင်ဆုံးပေါ့နော်ကွန်ပျူတာလောကမှာအရင်လောကမှာအောင်အောင်မြင်ဆုံး browser တစ်ခုကတော့ Mozilla Firefox ပေါ့နော်အခုက Mozilla Firefox ရဲ့ browser ကိုကျွန်တော်လေ့လာကြမယ်အဲဒီ Mozilla Firefox ဖွင့်လိုက်ပြီးစဉ်ဒီပုံစံလေးပထမဆုံးတက်လာမှာပေါ့နော်အဲ့ဒီမှာဘာပါမလဲဆိုတော့ပထမဆုံးတော့အဲ title bar ကြီးပါလိမ့်မယ်ပေါ့နော် title bar ကြီးမှာကိုရောက်နေတဲ့စာမျက်နှာလေးကိုဒီမှာ text ပုံလေးနဲ့မြင်ရမယ်နောက်ထပ်အသစ်တစ်ခုလိုချင်တယ်ဆိုဒီမှာအပေါင်းပုံလေးပေါ့နော်နောက်ထပ် website တစ်ခုကိုသွားချင်တယ်ဆိုဒီမှာအဲဒီ desk ကိုနေလိုက်ရင်နောက်ထပ်အသစ်တစ်ခုရောက်လာတယ်ပေါ့နော်နောက်ထပ်အသစ်တစ်ခုသွားချင်တယ်ဆိုဒီမှာအပေါင်းပုံလေးနဲ့ကျွန်တော်တို့ကတိုးသွားလို့ရတယ်မလိုချင်ဘူးဆိုဒီမှာပြန်ဖြတ်လို့ရတယ်ပေါ့နော်ဒီဘက်မှာဆိုရင် minimize by close ပေါ့နော် minimize maximize close ဒါလေးကို minimize လုပ်လိုက်မယ်ဆိုရင်ဟောအောက်ဆုံးအထိအောက်ဆုံးဒီလောက်ရောက်သွားလိမ့်မယ်ပြီးရင်အကြီးရေစလို့ပြန်လုပ်လိုက်မယ်ဒီကဆိုရင်တို့တို့က restore ဒါနေရာရွှေ့လို့လည်းရမယ်ဒီလို site ကိုလည်းဒီမှာချဲ့လို့ရမှာပေါ့เนาะအဲဒီဘက်ကဆိုရင်တော့ဒါတော့ close ပေါ့เนาะပိတ်လိုက်တာပေါ့เนาะအဲ့ဒီရဲ့အောက်မှာပါရှိအောင်ဆိုတော့ address bar ရှိရဒါကြီးရော address bar ပဲဟုတ်ပြီเนาะခုဆိုရင်တော့ဒီမှာဒီ address bar မှာ Google website ကိုရှောက်နေတယ်အဲကိုလိုချင်တာကိုရှာဖို့ဆိုရင်ဒီမှာ Google search မှာလည်းတစ်ခါတည်းဒီမှာအဲရှာလို့ရတယ်ဟုတ်ပြီเนาะ Google search မှာလည်းရှာလို့ရတယ်ဒီရဲ့ search bar မှာလည်းရှာလို့ရတယ်ပေါ့เนาะရှာလို့ရတယ်အပြီးဒီဘက်မှာဆိုရင်တော့ဒီ button လေးတွေနဲ့ပေါ့เนาะ button လေးတွေနဲ့ဒါလေးကိုကျွန်တော်တို့က toolbar လို့ခေါ်တယ်true bar လို့ခေါ်တယ်ဒီဘက်မှာကျွန်တော်တို့က mobile phone တွေမှာပါတယ်လို့မျိုးပဲမြင်းကြောင်းလေးတုံးကြောင်းပေါ့နော်အားတွေကိုကျွန်တော် application menu လို့ခေါ်တာပေါ့နော် application menu ဒီမှာတော့ open menu ပေါ့သူ့ကိုချိန်လိုက်မယ်ဆိုရင်ဒီ Mozilla Firefox browser ရဲ့ setting မျိုးဒီမှာချိန်လို့ရတယ်ဥမာဖောင်းကိစ္စတွေပါလေစကလုံးတွေအမှန်ပေါ်ဖောင်းကိစ္စတွေပြင်နေတယ်ကျွန်တော်တို့က option ဆိုတဲ့ setting တွေထဲမှာဝင်ပြင်မယ်ဒီ Mozilla Firefox မှာတခြား setting လေးတွေထည့်ချင်တယ် plugin လေးထည့်ချင်တယ်ဆိုရင် add on ကနေသွားပြီးတော့ထည့်မယ်ပေါ့နော်နောက်တော့ကိုဒီ browser တွေကိုတော့ရင်ကို website တွေရှာရင်ရှာသလားကိုသူကမှတ်ထားတယ်ပေါ့နော်ဘယ်ထဲမှာမှတ်ထားအောင်ဆိုတော့ history ထဲမှာမှတ်ထားတယ်အဲ့တော့ကိုပြီးခဲ့ရက်တုန်းကဘာတွေရှာတော့ရှာနေတယ်ကိုကမှတ်မှတ်ခဲ့ရဘူးနောက်ထပ် video သင်ခန်းစာတွေဘုံမှတ်တွေပါတင်ရလိမ့်မယ်ပေါ့နော်ဒါမှတ်တာအဲ့လိုမှတ်မှတ်ခဲ့ရဘူးဆိုရင်ဘယ်ကနေပြန်ပြီးကို trace ပြန်လိုက်လို့ရအောင်ဘယ်ကနေပြန်ကြည့်လို့ရအောင် history ကနေပြန်လိုက်လို့ရအဲ့ history ကနေအေးမနေ့ကပေါ့နော် history ပေါ့ဒါမှမဟုတ်ပြီးခဲ့တဲ့တစ်ဖက်ကတစ်ဖက်လုံးသာကြည့်ခဲ့တဲ့ site တွေ။အော်ပြီးခဲ့တဲ့တစ်လလုံးကအလလုံးမှာကြည့်ခဲ့တဲ့ site တွေဒီ history ကနေပြန်သွားလို့ရတယ်ပေါ့နော်။ Okay ဒါဆိုတော့အားလုံးမြင်ရတဲ့သူရဲ့ဟောပါဒီ user interface ပါ။အ
ောက်ဆုံးမှာလာပါဆိုတော့အောက်ဆုံးမှာ privacy ပေါ့အောက်ဆုံးမှာတော့ဒီမှာဒီ privacy တို့ terms တို့ setting တို့ဒီမှာပါတယ်ပေါ့နော် advertising business map အဲသူက status bar လေးတစ်ခုပေါ့အောက်မှာလေးဒီမှာ bar လေးတစ်ခုပါသေးတယ်ပေါ့နော်ဒီမှာ setting ဆို setting တို့ချက်နေလိုက်မယ်ဆိုဒီမှာဒီရဲ့ရှာဖွေတဲ့ setting တွေအားလုံးကိုဒီမှာဘယ်လိုရှာနေတာတုံးပေါ့နော်အဲ့ဒါလေးကိုဒီမှာ setting ချထားလို့ရတယ် okay အဲ့ဒါဆိုတာအဲဒီ internet explorer ဟိုပေါ့ internet explorer နဲ့အလားတန်တူတယ် modular fans ပေါ့ပေါ့အဲ့တော့ internet explorer အကြောင်းကိုလည်းဒီမပြောတော့ဘူးဆိုတော့လူသုံးနေနေလို့ပေါ့နော်အဲ့တော့ modular fans ဆိုလူသုံးရတဲ့ modular fans ပဲ user interface ကိုသဘောပေါက်သွားပြီပေါ့နော်ရှာဖွေမှုတွေလုပ်မယ်ဆိုရင်ဒီတရားနေတော့တို့ကရိုက်ထည့်ပြီးတော့ရှာမယ်ပေါ့နော်အဲ့ဒါကတော့တို့က set engine ရဲ့အလုပ်ဖြစ်သွားပြီပေါ့နော်အဲ့တော့ browser တက်တက် browser ဆို software browser is browse ဆိုတာလည်းတို့လည်းရှာဖွေတာပဲအဲရှာဖွေအောင်ရှာဖွေတာကိုစနစ်လုံးအောင်လုပ်ကြရတဲ့ browser ကြီးအဲ့ဒီတည်းမှာ browser engine တွေရှိတယ် browser engine တွေဆိုရင်ရှာဖွေမှု engine တွေကိုအဓိကလုပ်ပေးတာဗာဒီဆိုတော့ Google တို့ရှိမယ်နောက် Yahoo ရှိမယ်နောက်ပြီးတော့ Bing ဆို Microsoft ရဲ့ set engine တခုပြတဲ့ Bing ဆိုတာရှိမယ်ပေါ့နော်သူတို့ကတော့ set engine တွေသူတို့ကဒီကိုရိုက်ထည့်တဲ့ရှာတဲ့ဟာကိုသူတို့ရဲ့ database တွေမှာ list လုပ်ထားတာတွေနဲ့စုပြီးတော့ရလာ results တွေကိုထုတ်ဖော်ပြသတယ်အဲ့ဒါတွေကဘယ်သူတွေကလုပ်တောင်းဆိုတော့ set engine တွေကလုပ်တာပါဒါကတော့စင်ဂျင်နီကိုလွယ်တကူဒီမှာအသုံးလို့ရအောင်ကျွန်တော်တို့အတွက် user တွေအတွက်ဖန်တီးပေးထားရတယ် browser software ပေါ့နော် Mozilla Firefox ဖြစ်ပါတယ်